ဝန်နဲ့တာတော့ကို့အနှစ်ပြလောကသမားတွေဘသူဆုံဆုံဝန်နဲ့တယ်မိမသားပါဆိုရင်မောင်းပါလေစိတ်ကားမှမရှိခင်ညီကိုလိုတွေလိုပဲဒီကိုကြာနေကြာစားဒီနေရာမရွေးခဲ့ဘူးတကယ်ကောင်းတဲ့ကောင်ကျွန်တော်တို့လူချမ်းဘွားအနေတက်လာတဲ့မင်းသားအောင်ပိုင်ပေါ့မမေ့ကြပါနဲ့ ကျွန်တော်သူမဆုံးခင်၄ရက်လောက်ပေါ့၄ရက်လောက်မှသူ့အိမ်ကျွန်တော်ရောက်သွားတယ်။အဲ့ဒီကျင်းပါနောက်တစ်ရက်မှလည်းကျွန်တော်အိမ်ရောက်တယ်။ရောက်ပြီးထိုင်နေရာသားထိုင်ပြီးစကားပြောကြတယ်။ရဲတူတော့ဖြစ်ကြတယ်ပေါ့နော်။အိမ်တော့ပိုင်းဆုံးတယ်ပြောတယ်။ဒီလေးစင်မကောင်း ဒါကျွန်တော်တို့ရဲ့အနုပညာဓမ္မတယောက်ဆုံဆုံသွားတာပေါ့နော်။ ဟောဆိုကောင်အောင်ပိုင်ဟာကျွန်တော်တို့ရဲ့အရင်တည်းကဘယ်လိုလဲဆိုတော့ရင်းတော့သူကဟိုကိုစော်ကြီးရဲ့တပည့်ပါပဲအရင်တော့လူကလူချမ်းနေပါတယ်ဆိုင်းအောင်လက်ထက်ထဲမှာထိုးလာခဲ့ကြကျွန်တော်တို့အတူတူပဲနောက်ပိုင်းကျတော့ကောင်ပိုင်ရဲ့ကြိုးစားအားထုတ်မှုနဲ့ဒီကိုကျန်တဲ့ပံ့ပိုးမှုတွေကြောင့်ကောင်ပိုင်မင်းသားတက်လက်ဖြစ်သွားတယ်ကျွန်တော်တို့အရန်ဝမ်းတာဒါပေမဲ့နောက်ပိုင်းကျတော့သူနဲ
ကျွန်တော်တို့အကုန်မော့နော်ဒီဖိုက်တင်မင်းသားတွေနဲ့အတူတူတွဲပြီးအလုပ်လုပ်ကြတာအရင်တော့ပေါ့နော်အခုအချိန်ကြာမှကျွန်တော်တို့အလုပ်တွေလည်းရန်နာချထားတဲ့အချိန်မှာကိုအောင်ပိုင်ဟာတံမွန်မော့ကိုရောက်သွားတယ်ကောင်းကပုံပေါ့ကိုရောက်ပါစေလို့ကျွန်တော်တို့ကိုလူကျော်ဖွဲ့ကနေပြီးတော့ကိုအောင်ပိုင်ကိုဆူတောင်းပေးပါသူမင်းသားမပြည့်ခင်ကျွန်တော်တို့လူကျန်းပေါ်မှာတည်းကဟိုတောက်လျှောက်လက်တွဲလာပါတော့နော
င်မှာကျွန်တော်တို့ကသူနဲ့တောက်ချောက်လူကျန်းအနေနဲ့ပေါ့နော်သူမင်းသားဖြစ်သွားလို့လေကိုရီဝမ်းသာတော့အဲကိုရီရဲလူပိုင်းပြီးပန့်ပိုးပေးရတာတောက်ချောက်နှစ်ပေါင်း20ဆေးတော့တွေးလာတယ်ခုညီကိုလိုတယောက်ပေါ့နော်ဟိုမင်းသားဆိုရင်လေခုရဲ့ဟိုလုတ်ဖော်ကင်ပဲခုထမင်းကျွေးတဲ့လူပေါ့ဒါပဲသူမင်းသားတယောက်ဖြစ်သွားရင်ကျန်တဲ့လူကျန်းတွေရောဆက်ဖွဲ့တွေရောရောက်30လောက်ကထမင်းစားရတယ်လေအဲ့တော့လေစိတ်မကောင်းဘူးဝမ်းနေတာကတော့ကိုအမှုပြလောကသမားတွေဘသူဆုံဆုံဝမ်းနေတယ်။ဘာကြောင့်လဲဆိုတော့လေကိုရီးယားလေနေတူကဒီအမှုပညာမောင်နှမတွေနဲ့ပဲအမြဲကျင်လည်နေကြရတာလေ။ဟိုကိုမိသားစုတွေနဲ့တွေ့ဖို့အတွက်ကိုအမှုပညာမောင်နှမတွေကပိုတွေ့ဖြစ်တယ်။အခုဆိုရင်ဒါသူတို့ဒါနောက်ပြန်မဆုံနိုင်တော့မဲ့နောက်ဆုံးခီးကိုလိုက်ပို့တာပေါ့နော်။ကိုရီးဆိုရင်အခုအရန်ချစ်ပြီးအရန်ခင်ခဲ့ရတယ်ကိုရီးနဲ့ကိုကြီးတွေလို့ပေါ့နော်။အမြဲတမ်းဆိုးနိုင်ဆိုးတယ်တိလာဟိုဘယ်လိုပြောမလဲဟိုဆိုးကြနှွဲကြတဲ့ဒီကိုရံပိုင်ဆိုးတို့ကိုလူမုံတို့ဆုံးတဲ့ချိန်ဆိုကိုတွေလိုက်ပို့လို့မရခဲ့ဘူးလေ။နော်အဲ့လိုမျိုးဆိုတော့ဒါသူတို့ဆိုဒါဘတော်မှလည်းပြန်ဆုံနိုင်တော့မှာမဟုတ်တဲ့အတွက်ဟိုယူကျုံးမရလည်းဖြစ်တယ်ဝမ်းနေနေတယ်လေ။အဲ့တော့နောင်လဲဘသူတွေဘလို့လမ်းခွဲကြရမှလည်းမသိကိုကိုတိုင်းနောင်ဘယ်နှစ်ဘယ်ချိန်မှမသိတဲ့အတွက်ပေါ့ဒါကိုဟိုကြုံကြိုက်တဲ့အချိန်ကိုအားတဲ့အချိန်ကိုလိုက်ပို့နိုင်တဲ့အတိုင်းဒါပေါ့လေလူမျိုးရတော့တတ်နိုင်သမျှအမအားတလို့တော့လုတ်ဖြစ်တယ်ဝမ်းနေတာကတော့ဘသူပဲဖြစ်ဖြစ်ပါအမှုပြလောကမှာမဟုတ်ကိုယ့်ရဲ့ဟိုခင်နဲ့မင်းနဲ့လူတွေရောအကုန်လမ်းခွဲသွားလူကုန်လုံးဟိုဘယ်လိုပြောမလဲပြန်မဆုံနိုင်တော့မဲ့လမ်းကြီးကိုသွားကြတဲ့အတွက်တော့ယူကျုံးများဖြစ်တယ်ဝမ်းနေတယ်ပေါ့နော်
ก็มาเลยก็มาแต่พอเรื่องก็มาดูตัวก็มาอาจารย์ตุ๊กไก่มันจะมาจนเราไฟเดินทวีนาลัวไฟเดินทวีนาเราตัวไฟเดินก็ดีมันจะจนเราเสียไปอย่างจนเราคันเนี่ยได้เลยทุกคนมันเยอะไอ้ด้วยก้อนเลยเสพพอดีบาลีบอมาเลยก้อนล้มก้อนเลยสิ่งที่ดีใจมาดูกูมาดูไม่ได้ว่าส่วนมองมาเลยสิ่งที่ข้ามมันชิกเลยยี่กูรู้เรื่องรู้แบบดูจะอันนี้จะอะไรไอ้ชิ้นอันนี้ไอ้ เนี่ยมาอยู่กันเด็กก้อนเนี่ยของจิโร่ยี่กูเดียวสองช่วงตัวเด็กๆเด็กเล็กวันนี้ว่ะ ตอนนั้นก็รู้ตอนนี้บางเนี่ยก็ยังมองยากอยู่บางทีเนี่ยยากๆนู่นเป็นยังเป็นยังรีเวสเซลูไหนบางทีรู้ไหมสุดท้ายนี่ก็เราเลยตีได้ที่นู่นเป็นอะไรลงมา กว่าไปด้วยบ่เนาะอามาสุดดังไปเจน่าเราพี่เลียบัวได้มาโอ้ที่เทอเตอร์เชื่อเชื่อเนี่ยเนี่ยบ้านซีลูกเบี้ยวเชื่อเชื่อช่างช่างตาตาพี่เบี้ยวโซโซเนี่ยบ้านซีลูกสุดดังไปบ่อ่านู่นเป็นยังก็มาสุดแล้วก็กลุ่มนั้นไม่รีดหรอกจังเกจาร์เราเย็นเนี่ยเมียนาหรือว่าเมียนมีดีอ๋อแต่เป็นเนี่ยจันทร์รู้ลูกเจ้าบัวนี่เตล่าเร่เมียนาอ่างไปบ่ไม่จ้าบ้านนี่เราไปเตล่าเร่คลีรีเลยลูกเจ้าไม่พี่ แต่ยุ่งสองไม่พี่พี่จับบุษยามไม่พี่พี่จูซาจับบ้ากูเอาไปงูสันมูนาชิวีโร่อะไรจูซาจับบ้าลูกเราไปงูแต่เปลี่ยนสินะบ้านะ Thank you.